ဒီကနေ့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့စောင်းပါကဏ္ဍမှာညီတန်လွင်ဦးရေးသားတဲ့မဲမပေးကြဘူးတဲ့လားဆိုတဲ့စောင်းပါလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ကြီးကြဆမ်းမှာကလေးတွေရွယ်တွေကဟိုင်းခါတွေကကိုင်းနေပါပြီသဘင်တွေကဖြူဇရာတွေကပူနေပါပြီဒါပေမဲ့အမေကြီးအဖေကြီးတို့မဲထွက်ပေးကြပြီ ဖို့လို့ဖွားလို့မဲထွက်ပြီးနေကြပါပြီယောဂာမကြောက်ဘူးလားယောဂာလဲကြောက်တယ်ယောဂာထက်ကြောက်စရာကောင်းတဲ့အာနာရှင်တွေနဲ့လဲနေခဲ့ရဘူးလို့အာနာရှင်တွေကိုပူကြောက်တယ်ဘာဖြစ်လို့လဲခေအဆက်ဆက်ကယုတ်မိုင်းယုတ်မာရိုင်းဆိုင်ကြသူတွေကိုမြင်ခဲ့ရတယ်ကြားခဲ့ရတယ်လက်တွေ့ခံစားခဲ့ရတယ်တို့တွေစင်းရဲခဲ့တယ်လို့ တို့သားသမီးတွေမစင်းရဲစေရဘူးတို့တွေနာကျင်ခဲ့ရတယ်လို့တို့မြေးလေးတွေမနာကျင်စေရဘူးတို့တွေထိခိုက်ခဲ့ရတယ်လို့တို့မြေတီတွတ်တွေအထိနောင်ကိုဘတော်မှတို့လူအဖြစ်ပြက်တွေမဖြစ်စေရဘူးအာနာရှင်ဆိုတာအရှင်ထွက်မထွက်ဘူးသွေးမြေမကြပဲမထွက်ဘူးဒါပေမဲ့တို့တွေရဲ့ညီမလေး တို့ရဲ့တမီးလေးကဘသူမှမတေရတဲ့လမ်းဘသူမှသွေးမြေမကြရတဲ့လမ်းကိုရွေးပြီးဖြည်းဖြည်းချင်းရှောက်လန်းနေတဲ့ပွဲမှာစကွဲတဆုပ်ဖွဲတဆုပ်လေးမကတဲနိုင်တဲ့တို့အဖိုးကြီးအဖွားကြီးတွေတစိမ့်တုံးတုံးတော့ကောင်းကောင်းတဲနိုင်ရဲ့မဲဆာရွက်လေးတရွက်တော့ကောင်းကောင်းတဲနိုင်ရဲ့လူနဲ့ဘလူးတော့ခွဲခြားပြီး ยุ้ยทุบปี้နိုင်มาเยแม้ถั่วไม่ปี้จินจาบุเดล่ะกะลีรุเยผู้รุพวารุตงตงฉิฉิแล่เน่ดองดีနိုင်ငံကြီးကိုတံမနေကြတာတဲမနေကြတာမြေးတို့သားတို့တမီးတို့လက်တွေတံပါလျက်စွန်းကြပါလျက်နဲ့ဒီနိုင်ငံကြီးကိုမတဲခြင်းမမခြင်းဘူးကြတယ်လားဒီလိုမဲပေးခွင့်ရဖို့မြေးတို့သားတို့ သမီးတို့ရဲ့မိဘတွေအကိုကြီးအမကြီးတွေခမညာအာနာရှင်ခေနှစ်ပေါင်း30နီးပါးလောက်ထောင်တန်းကြလူကြဘဝတွေပြက်လူပြက်သွေးတွေဆွန်းလူဆွန်းနဲ့တောင်းခဲ့ရတာတိုက်ခဲ့ရတာဒီအဖိုးကြီးအဖွားကြီးတွေခမညာလဲမျက်ရည်ဆက်လက်အကြောက်တရားတတ်တတ်နဲ့မျော်လင့်ခဲ့ကြရတာပါလွယ်လွယ်လေးပေါ့ပေါ့လေးနဲ့ရခဲ့တဲ့အခွင့်အရေးမဟုတ် တို့ပြည်သူတွေကိုစေတနာဘရဘွားနဲ့ပေးခဲ့တဲ့အခွင့်အရေးမဟုတ်ဘူးတန်ပါစွမ်းပါလျက်နဲ့တိုင်းပြည်အနာဂတ်ကိုမကယ်တင်ခဲ့ပါကဒို့တွေကအကျိုးတွေနဲ့ဘာကွာပါမလဲမြင်းပါတိပါလျက်နဲ့မမြင်ခြင်းမသိခြင်းအောင်စောင့်နေပါကဒို့တွေဟာအကန်းတွေနဲ့ဘာကွာပါမလဲမင်းတို့ရဲ့ညီလေးညီမလေးတွေအနာဂတ် မင်းတို့လေးတွေရဲ့ချစ်ရသူလက်တွဲဘော်တွေရဲ့အနာဂတ်မင်းတို့လေးတွေရဲ့အနာဂတ်အတွက်ဒီလောက်လေးမှမစွမ်းနိုင်ရင်နောင်ဘလို့များမှတို့တွေစွမ်းကြမာတယ်လေကလေးတို့ကြီးဒီကနေ့ကစပြီးဒီအဖိုးကြီးအဖွားကြီးတွေတောင်မဲထွက်ပေးတာငါတို့လဲနိုဝင်ဘာ၈ရက်နေ့ကြရင်တို့မဲတပြားနဲ့တိုင်းပြည်ဝန်ခေဝန်ကိုထမ်းလိုက်ကြမယ်လို့ဆုံးဖြတ်လိုက်ကြပါ နောင်နှစ်ပေါင်း20ကြာလို့အတိတ်ကိုပြန်ကြည့်တဲ့အခါနိုင်ငံကိုကယ်တင်တဲ့အထဲတားတို့တမီးတို့မြေးတို့မြစ်တို့ကိုယ်တိုင်ပါဝင်ဆင်နွှဲခဲ့တယ်လို့များမြေယောင်ကြည့်လိုက်ကြစမ်းပါဘလောက်တောင်ဂုံယူကျေနပ်စရာကောင်းလိုက်ကြပါမလဲကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်မြန်မာပြည်သူပြည်သားအပေါင်းကိုဗစ်အနေရမအမြန်ဆုံးကင်းဝေးနိုင်ကြပါစေ